နာတော်နှစ်2569ခုနှစ်ကောဇာတက္ကရ1385ခုနှစ်ဥရုခိမန္တဆောင်းဥလူဆောင်းတွင်ကာလဒဗုဒ္ဓလဇန်တရေ2024ခုနှစ်နလပိုင်းဖေဖော်ဝါရီလ6ရက်စနေနေ့ညတွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောက်ဝင်းချောင်းကြီးရွာဓမ္မဒုဒ္ဒဇေနဝန်တော်ရဆေကိနာရမကျောင်းတိုက်ကြီးမှာဆင်းရင်ကျင်းပတဲ့ည8:00ရက်တရားစခန်းကနေ့ဒုတိယမြောက်နေ့ပေါ့လေသိစေခြင်းပါတယ်လို့အမိပေးထားတဲ့တရားအပိုင်းခုံရောက်တော်မူပေါ့ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဖြစ်လေသောကြောင့်တရားတော်ကိုမဟောသီးမီမနာသီးမီမှတရားပိုင်ရှင်အစီဖြစ်တော်မူသောအာဇိနီယသုံးလောကထွန်းထပ်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးအားတရားဟောသူတရားနာသူပရိသတ်ပေါင်းသူတော်ကောင်းတို့ကနမောတတအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ကောက်ယူတည်လေးမြတ်စွာလက်အုပ်ချီမူရှိခိုးလိုက်ကြပါအောင်စို့နမောတတဘဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတတဘဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတတဘဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာသာဓုသာဓုသာဓုဘုံမုံတို့သိစီခြင်းမှာတဲ့တရားတော်ကတရားတော်ဒီသိစီခြင်းတာပေါ့လေ။ဘာတရားတော်ဒီလဲနိဗ္ဗာန်ရောက်ကြောင်းတရားတော်နဲ့နိဗ္ဗာန်ရောက်ကြောင်းတရားတော်ဒီဆိုတာဘုရားရှင်ကိုယ်တော်မြတ်ဒီဟောတော်မူခဲ့တဲ့တရားတော်တွေဟာနိဗ္ဗာန်ရောက်ကြောင်းတရားတော်ဒီကြီးပဲ။နိဗ္ဗာန်ရောက်ကြောင်းတရားတော်ဒီကြီးပဲ။သုတ္တဝိနိအဘိဓမ္မာတဏိပြောလို့ရှိရင်ဓမ္မကဏပေါင်း 8,400 အနစ်ချုပ်ရင်မကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားသိက္ခာနဲ့ပြောရင်သီလသိက္ခာဓမ္မာတိသိက္ခာပညာသိက္ခာကျင့်ရမယ်ဒီတရားသီလဓမ္မာတိပညာ၃ပါးအလုံးဟာနိဗ္ဗာန်ရောက်ကြောင်းနေပဲနိဗ္ဗာန်ရောက်ကြောင်းနေပဲသီလကျင့်ရင်နဲ့ဓမ္မာတိဖြစ်ပညာဖြစ်ပညာကျင့်ရင်နဲ့ပဲသီလဖြစ်ဓမ္မာတိဖြစ်သမารိကျင့်ရင်လည်းပဲသီလနဲ့ပညာပြည့်စုံဒလို့နဲ့ပဲနိဗ္ဗာန်ရောက်သွားကြတော့ဘုံမလို့သာသနာပေါင်းရောက်ပြီးတော့အကြည်တန်းအောင်ပြီးစာကြတန်းရောက်တဲ့အခါကျတော့စာကြဘုံကြီးဖြစ်တဲ့အခါတော့ဘုံမကစာကြဘုံကြီးကမူလာတန်းမှာဆရာတော်ကြီးကမူလာတန်းစာပြန်ချခိုင်းတယ်ပါဠိသိက္ခာဆိုတော့စာကြံဆရာတော်ရာနဲ့စာချခိုင်းတယ်။အငယ်တန်းမှာလည်းပထမငယ်တန်းမှာလည်းပထမငယ်တန်းပထမလက်တန်းမှာလည်းပထမလက်တန်းပြန်စာချရတာ။အပထမလက်တန်းလောက်ဆိုတော့တရားဟောပြီပေါ့လေ။အဓိကညာဘွဲတွေဟောတဲ့အခါနေဝဲညာဘွဲဒီလိုတရားစကားဘွဲတွေဆရာတော်ကြီးနဲ့လိုက်ခေါ်တာကြတော့အကြည်တန်းအောင်ပြီးစာကြံတန်းရောက်တော့ဟောရတယ်။အကြည်တန်းရောက်ပြီးစာကြံတန်းရောက်တော့ဟောရပြီဆိုတော့တရားစကားခေါ်ရင်တပည့်တွေအများကြီးရှိတာကိုခုကိုပဲနာယကအကြည်တဲက17ပါးရှိတာဓမ္မဒုဒ္ဒမှာအတရားစကားနေမှာဆရာတော်ကြီးကနေတရားညတရားနှစ်မျိုးဟောတယ်နေတရားတော့ပရိစ္ဆတ်သမုပ္ပတ်တရားတော်တွေကိုအဓိကထားခေါ်တယ်ယုတ်တ္တနန္ဒယုတ်ပရမဏံပရမတ္တတိပဋ္ဌာန်၄ပါးဓမ္မနုပသနာတတိပဋ္ဌာန်စသည်အပြင်ဒါအဓိကထားခေါ်တာပေါ့ညာကြတော့သုတ်တန်ဤဟောတယ်ဇတ်တော်တွေဟောတယ်ပေါ့နေတရားနဲ့ညာတရားနဲ့မတူဘူးလို့ပဲပြောကြပါဆိုနေတရားပဲဟောဟောညာတရားပဲဟောဟောနိဗ္ဗာန်ရောက်ချောင်းကြီးပဲအခုသိစေချင်ပါတယ်ဆိုတဲ့တရားအခုအပိုင်းခွန်ရောက်သွားတဲ့အခါကျတော့စိတ်ထဲမှာညာဆိုတော့ညာတရားပုံစံဟောကောင်းမလားလို့စိတ်ဖြစ်သွားတာညာတရားဆိုတာဘာလဲလို့မေးရင်ဘုရားရှင်ကိုယ်တော်မြတ်ကြီးဘာကြောင့်များ
နိဗ္ဗာန်ရောက်သွားပါနဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဘာတွေကျင့်ခဲ့လို့များနိဗ္ဗာန်ရောက်သွားပါလိမ့်အဲ့ဒါလိုဟာမျိုးတွေကိုဟောတာပေါ့လေဟောပြန်တော့လေတညာအိမ်မှာတညာအိမ်ပြီးသွားပြီဒီတညာအိမ်နဲ့ပြန်ပြန်ညာမှာလေဒီတညာနဲ့ဟာဘာတရားဟောရမလဲဆိုတော့အဲ့ဒီဘိဒါဇပ်ပေါ်လာတာပေါ့လေဇာထာကရာဇာရကပါဠိတော်အထာကရာဆိုရင်တော့စရုဋ္ဌတော်ရဲ့ပေါ့လို့အဲ့ဒီစရုဋ္ဌတော်ရဲ့ပေါ်လာတာဘိဒါဇပ်တယ်တော်တော်လေးသဘောကျပါတယ်ဟောခဲ့ဘူးတယ်မှတ်မှန်ရဘယ်မှဟောဘူးတာလဲဆိုတော့အဲ့ဒါတော့ဒီပြန်ပြောလို့မကောင်းပါဘူးမကောင်းပါဘူးဆိုတာကဟိုလိုမကောင်းတာမဟုတ်ဘူးနော်ဒီနေ့တင့်တော်မှာမဟုတ်ပါဘူးပထုံခရံကြောင့်မဟောတာနောက်ထပ်လည်းမဟောဖြစ်ပါဘူးပထုံခရံကြောင့်ဟောတယ်ဆိုတော့အခုနဲ့တွေ့ကြည့်အနည်း30ကျော်လောက်ချာခွန်တမကိစ္စလေးပြန်ကြည့်ဦးမယ်ကြည့်သို့တပြည့်တစ်ပါးကသူ့အလုပ်ကိစ္စတွေနဲ့ပဲဖုံးပြောခိုင်းတာနဲ့စာအကုန်မရခဲ့ကြည့်လို့အစာအဆုံးစာမျက်နှာကြီးရထကရာကြီးဆယ်မျက်နှာကြီးကြည့်ရတာဟုတ်အဲ့တော့ဟောရတဲ့အကြောင်းလေးလည်းဘာလို့ဟောရတာလဲပြောပြမယ်အခုဦးဇင်းမဟိန္ဒာဆိုတာတထုံမှရှိနေတယ်အရင်တုန်းကကပ္ပိယမောင်မြင်ဦးပေါ်တယ်သူကကိုယ်စီရောက်လာတော့ငါဖင်စီတိုင်းတမန်နဲ့ရောက်လာတာတိတယ်နော်ဖင်စီတိုင်းတောင်စုရောက်လာပြီးတော့ဆရာတော်ကြီးကိုလာတွေ့တာဒါပေမဲ့ကိုယ်နဲ့တန်းတွေ့ကိုယ်ကဆုံးရအောင်ဘုံကြီးလောက်နေကိုယ်နဲ့စကားပြောပြီးတော့နောက်ဆုံးတညာအိတ်တဲ့နညာအိတ်တဲ့ကိုဘေးမှာပဲ၃ရက်နေ့ကြတော့အဲ့ဒီဖင်စီတိုင်းပလင်းလေးချပြီးတော့တပီးတော့ဘယ်တော့မှမသုံးတော့ပါဘူးဖရာဆိုဖြစ်ပြီးကပ္ပိယနေသွားတာခုတော့ယဟန်ဖြစ်နေတာပေါ့ယဟန်ဖြစ်နေတာပေါ့တိပါဘူးအလိုတရားဖြစ်ရခက်တယ်ဆိုသူလို့လို့ပါလို့လို့အတူတူပြတ်သွားတာအားဒါအဲ့ဒါတော့ခရမ်းကြောင်းမှာဓမ္မတုဒ္ဒံခရမ်းကြောင်းမှာတရားခေါ်တော့ငါကိုယ်တရားခေါ်နေသူကကပ်ပြီးရအခုခုဥက္ကာတို့လို့ပေါ့အနာနေတာတရားခေါ်နေတယ်ဒီအရာဆရာတော်ရှိ9ရက်ဟောကိုယ်ကနောက်9ရက်ဟောအဆရာတော်ကြီးနဲ့ဆရာနဲ့တပည့်ဖေးတူမှလဲဒီဆရာခေါ်ပြီးဆရာတော်ကြီးကဟိုးမုဒ္ဒမတရားစကားတော်ကိုယ်ကကြံနေတာအခုလုံးယောဂီတွေကယောဂီတွေ3-4000ဟာစိတ်ကဆရာတော်ကြီးစီရောက်သွားတာပေါ့ကိုယ်လည်းတရားခေါ်နေအဲ့ဒါကပ္ပိယလာပြီးတော့ပြောတာဥစဉ်နဲ့ဥစဉ်ကတရားလျှော့ဟောနာတယ်ဟာလျှော့မဟောပါဘူးကွာပေါ့လေဟာဟောတယ်တပည့်တော်သိတယ်ဒါမဲ့ကပ္ပိယကိုထက်တော်သိနေသေးယောဂီတွေစိတ်ကဟိုရောက်သွားတာဟိုဆရာတော်နဲ့လိုက်သွားတာမင်းဘယ်လိုလုပ်သဲဥစဉ်ပုံမှန်ဟောလိုက်တယ်ဥစဉ်ပုံမှန်ဟောအခုဟာပုံမှန်မဟုတ်ဘူးတဲ့ဥစဉ်လျှော့ဟောနေတာတဲ့ကဲပုံမှန်ဟောမှာကွာလို့ဘာအဖြေထွက်မလို့ကြည့်လို့ကြည့်ပါတယ်ဥစဉ်ကပုံမှန်ဟောတယ်အဖြေထွက်လိုက်မယ်တဲ့တရားဟောပြီးမှအဖြေပြောရမှာလားအခုပြောရမှာလားသူကသူနိုင်သွားတယ်လို့ပြောရမှာအမလီတရားလည်းဟောပြီးတော့အဖြေကချက်ချင်းထွက်တာနေပေါင်းအဖြေမပြောသေးပါဘူးဘုရားရှင်ကိုယ်တော်မြတ်ကြီးအလောင်းတော်ဘသူတွေနဲ့တွဲခဲ့တာလဲပါရမီဖြည့်ပဲ့သူတော်ကောင်းတွေနဲ့တွဲတာဒီဘိဒဇတ်တော်ကြီးတဲ့မှာဘသူတွေပါတယ်များအောင်မေ့လေဘုရားရှင်ကိုယ်တော်မြတ်ကြီးအလောင်းတော်ပါတယ်အရှင်သာရိပုတ္တမထေရမြတ်ကြီးအလောင်းတော်ပါတယ်ရှင်မဂတ်တပမထေရမြတ်ကြီးအလောင်းတော်ပါတယ်အရှင်နုရုဒ္ဓမထေရမြတ်ကြီးအလောင်းတော်ပါတယ်အရှင်အာနန္ဒမထေရမြတ်ကြီးအလောင်းတော်ပါတယ်အရှင်ပုံနာမထေရမြတ်ကြီးအလောင်းတော်ပါတယ်ကာလူဒာကြီးခေါ်တဲ့အရှင်ကာလူဒာကြီးထေရအလောင်းတော်ပါတယ်ဟိမဝန္တတို့တာတာဂီရီတို့တာတာဂီရီသောဒဗန်နဲ့ဓမ္မစကဗုဒ္ဓနာသုတ်တံခေါ်တော့အစောဆုံးသောဒဗန်ဖြစ်တာလေ
အဲ့ဒီတာတာဂရီနဘလူကြီးလည်းပါတယ်နဘလူအလောင်းတော်ပေါ့လေအဲ့ဒါလည်းပါတယ်ဟုတ်တယ်ယသုရဟဒီဝီအလောင်းတော်လည်းပါတယ်ခုစုတ်တရာလည်းပါတယ်ပါဠိကဆင်မင်းအလောင်းတော်လည်းပါတယ်စုံလိုက်တာပြောမနေနဲ့ဘလောက်ကြည်ညိုဖို့ကောင်းတော့ဆိုခုတော့ချက်သိမ်းထားတယ်ချက်သိမ်းဝင်ရင်ထားတယ်ကြည်နုံနုံဖျက်ရှင်ကိုတော်မြတ်ဒီဘသူတွေနဲ့ပဲလာခဲ့တာလေဆိုရင်ပါရမီဖြည့်ပဲသူတော်ကောင်းတွေအချင်းချင်းနဲ့ပဲလာကြတာအတ္တိဒီဘာရဏတိယံကစားမှာပေါ့အတ္တိဒီလုံးလေးဝိဇာရှိခါတုန်းကဘာရဏတိယံဘာရဏတိပြည်ကြီးနိုင်ဗြဟ္မဏမင်းကြီးစိုးစံအုပ်ချုပ်တဲ့အချိန်တုန်းကဖျက်လောင်းကနတ်ပြည်ကသုတိဤပြည်ရောက်လာကတိရှိစေကြွယ်ဝတဲ့ပုံနာမျိုးမှာတထေးမျိုးမှာဖြစ်အရှင်သာတိဗုဒ္ဓမထေရမြတ်ကြီးပထမကဘုရားရှင်ကိုယ်တော်မြတ်ဒီဖွားတော်မူလိုက်တယ်အမေဖေကမွေးလိုက်တော့မဟာကိစ္စနာတဲ့နောက်ထပ်အရှင်သာတိဗုဒ္ဓမထေရမြတ်ကြီးအလောင်းတော်မွေးလိုက်တယ်ဥပကိစ္စနာတဲ့နောက်ရှင်မကတ္တဗအလောင်းတော်တွေအလောင်းတော်တွေအလောင်းတော်တွေအကုန်လုံးညီကိုကြီးပဲ600အညီကိုကြီးပဲ900ယဒုရယဒီဝိညာဉ်မာလေးတယောက်ပါတယ်အလုံးဆိုတော့900ယောက်600ဟုတ်တယ်600 900ယောက်ဟုတ်ပါတယ်ငါမေးတော့မေးတယ်ပေါ့စာစာမျက်နှာဤစတဲ့မျက်နှာဆိုပြန်ကြည့်ရခက်တယ်မဟုတ်လားတိတ်မကြသေးပါဘူးအနှစ်30ကျော်နေအညီကမောင်နှမဘယ်နှယောက်ရှိလားကိုရဟာအမို့ညီကို9ယောက်ညီမ1ယောက်9ယောက်တော့6ယောက်ဘောလီကနန်တွက်တယ်မှာလေ6ယောက်အဲ့ဒါအမေဖေရပစ္စည်းဥစ္စာနဲ့ပြည်ပြည့်စုံစုံနေရင်တာယီအော်ရတာကအရွယ်ရောက်လာတော့တကယ်တော့လည်းပညာသင်လို့ပြီးညီကောင်မောင်နှမတွေကလည်းအရွယ်ရောက်လာတော့တာဟိဩရတာအရွယ်ရောက်လာတော့မိဘဘာလို့ဟမ်ဟောဤကောင်းနေအဲ့ဒီမှာတင်ပြောတာနော်ပြောတာတာရေတဲ့တို့မျိုးရိုးမျိုးຫນွေကိုအဆက်မဖြတ်ပါနဲ့တဲ့ဗန္ဓတုဆက်ပါတဲ့မိလူချင်းနဲ့ပေါ့ကွယ်မိသစဉ်နင်တို့လို့ဆိုရင်ဟုတ်တော့မလားမီးလိုခြင်းနဲ့ပေါ်စသည်အဖြစ်ပြောတော့ဖျားလောင်းမဟာကင်စနာကဘာပြောတုံဆိုတော့မေရုဖေရုရဲ့တဲ့ညီရင်းညီမတွေမီးကြည့်ပါတဲ့ကျွန်တော်လေးတဲ့အဲ့ဒါစိတ်ကူမကူဘူးတဲ့အိမ်မက်ထဲတော့မမက်ဘူးတဲ့ကျွန်တော်အဲ့ဒါစိတ်မကူဘူးတဲ့အိမ်မက်ထဲတော့မမက်ဘူးတဲ့ညီရင်းညီမတွေမီးကြည့်ပါအိမ်ရန်တီထောင်လူတို့ဘောင်ရောက်တယ်ဆိုတာဟာအိမ်အောင်ကြတာဟာလေဗါတယ်အိမ်ကြတာလားအိမ်အောင်ကြတာလားဘသူကများအဲ့ဒါပြောလဲမသိပါဘူးနော်ဗါတယ်ဒီတိုင်းပါတယ်ထောင်နဲ့ကြထောင်ကြတဲ့အတိုင်းပဲတဲ့အိမ်ရန်တီထောင်လူတို့ဘောင်ခင်မောယောက်ျားဇနီးမယအတူနေတယ်ဆိုတာအိမ်ထောင်ကြသလိုပဲတဲ့အဲ့ဒီအစကားပါတာနေမှာပေါ့အဲ့တစ်ဖက်ကတော့ပြောလို့ရတာပေါ့လေအိမ်အောင်ကြတာမကောင်းဘူးလို့ပြောပေးမယ်ဗါတဲ့ဆေးပေးဆေးတော့ရင်မီးနဲ့တောက်တာလားရည်နဲ့တောက်တာလားဟမ်အခုဆေးပေးရည်ယူဖြစ်ရမှာလားဆေးပေးမီးယူလားကကပြောပါဦးစီပြပါလေလေဘဒုကမြာစီပြလိုက်ပြီးနောက်ကဘာလိုက်ရမှာအခုဘာလိုက်တာဩအေးထမင်းတလို့ဒုတ်တစ်ချက်ဆိုတာကဲအန်စီဟာကောင်းတာအန်စီဟာကောင်းတာဖြစ်ပုံစီပြကိုက်တော့ကိုက်ပါလေဟဲ့ဘာလို့အိမ်အောင်ပြတော့စီပြမီယူရတာပေါ့တချို့ကလည်းစီပီမီယူပြောတယ်လေတချို့ကလည်းကူဘောအေးဘောမီယူမှလောင်ဘက်လာမှာဘော
မီးယူမှာပါဖြစ်မှာလေဣဘုံနုမဖေကြိုက်မှာတော့ဟုတ်တယ်မဟုတ်လားစီးပီးရဲ့ကူပေါ်ရဲ့ကြိုက်တယ်လို့လို့လေအတူတူပါပဲမီးယူနဲ့လောင်ပဲအဲ့ဒီအတိုင်းပါတယ်အဲ့ဒီအတိုင်းပါတယ်မီးကြီးတွေနဲ့ကြာတယ်လို့ကိုခံစားရပါတယ်တဲ့အဲ့ဒီကိစ္စအမျိုးကြီးဟာအိယာနေထောင်လူတို့ဟောမှာအဲ့ဒီကိစ္စအမျိုးကြီးဟာဘလို့မှစိတ်မပါဘူးတဲ့အိမ်မထဲထောင်စိတ်မပါဘူးအဲ့တော့အမေတို့ကအဖေတို့ကအမေတို့ကပဲပြောမလို့အမေတက်ဘူဟာဖြစ်တာလားအဲ့တော့မိဘတွေကပြောမရဘူးမဟာကိစ္စနာပြောမရတော့ဘာသူပြောဥပကိစ္စနာပြောတာရှင်သာရိပုတ္တအလောင်းပြောတာရှင်သာရိပုတ္တအလောင်းကဒီဇတ်တော်မှတ်နေတာစာတော်ကတော့အဲ့ဒါဟောခြင်းလို့ကိုစိတ်ထဲနှလုံးသွေးမိပြီးဒီပိသဇတ်ကိုရှာတာမဟုတ်ဇတ်တော်တစ်ခုတည်းဒီထဲမှာတော့မပါခုမသစ္စာဆိုတာရှင်သာရိပုတ္တရာအလောင်းပညာဣတိတေယျပြီခုနိဗ္ဗာန်သာစံဝင်သွားတယ်ပြောတာပါရမီဖြည့်စင်တော့ကသစ္စာဆိုတာအခုအကျဉ်းစာဆိုတာဘောလေသစ္စာဆိုတာဘလို့ဆိုလဲဆိုတော့မြေကြီးလေးကင်လိုက်ပြီးတော့လေဖြစ်လျာဘဝတိုင်းဘယ်သူမှမချစ်ရမမုန်းရတဲ့လူဖြစ်ရပါလို့ကြီးတယ်ဘာလဲတော့ဘယ်သူမှထဲအောင်လေဘသူမှမချစ်ရမမုန်းရတဲ့သူဖြစ်ရပါလို့ဤတရားတော်ကြတာအဲ့ဒီဒီထဲမှာတော့မတွေ့ဘူးဇက်ဇက်တထုပ်ပြန်ရှောင်းမဟုတ်မတာတော့အရှင်သာရိပုတ္တမထေရမြတ်ပြောတော့အလောင်းတော်ပြောတော့ရအားလားနံပါတ်1ပြောလဲမရဘူးနံပါတ်3ပြောလဲမရဘူးနံပါတ်4ပြောလဲမရဘူးနောက်ဆုံးကိစ္စနာဒီဝီလေးပြောလဲအဲ့လိုအမေတို့အဖေတို့ကတားရီသမီးတွေကိုနားချရင်ချရင်ချရင်နဲ့သူတို့ပဲသေးသွားရောမိဘတွေသေးသွားပြီမိဘတွေသေးသွားတော့မှညီကိုမောင်နှမတွေကျန်တော့အကိုကြီးအဖအရာအနေနဲ့ရှိတဲ့ပစ္စည်းဥစ္စာတွေကိုကဲအကိုကြီးတော့မယူဘူးညီငယ်ညီမတွေခွဲယူပြီးတော့နေကြတော့အကိုကြီးတော့တောထွက်တော့မယ်တဲ့မလုပ်တော့မယ်တော်ထွက်တော့မေးတဲ့ဒါ၄ယူကြတော့ဆိုတော့ဟာအဲ့ဒီမှာတဲ့အရှင်သာတိဗုဒ္ဓမထေရမြတ်ဟာအကိုကြီးထွက်သွားရဲ့အားလုံးဘယ်နှပုံပုံမှာရှစ်ပုံအားရှစ်ပုံပုံပြီးအကိုကြီးပုံမှာကျွန်တော်ယူမယ်လို့ပြောမလားဘာဖြစ်လို့ခုနကပဲကြောင်းဖုန်ကြီးတပါးလေအမလီ तू ကဆေးပင်းလူဖို့ဆိုတန်းလမ်းပြီးတော့ဆေးမာတာဒီလိန်စည်းကောင်းတယ်ဆိုပြီးတန်ကားလေးလူဖို့တယ်ကြားနေရတော့ကိုနာဟာတပလင်းဘလောက်တော့အရှင်ဖျက်3800ဖြစ်နေပြီတဲ့အရှင်ဖျက်မလို့ပေးတာတဲ့အခုဈေးတွေတက်နေပြီတဲ့အဲ့ဒါအပြင်ထွက်သွားပြောกว่าဆိုတော့အပြင်ထွက်သွားပြောပြီးပြန်လာတော့3800ဆိုတာ900လူမယ်လို့ပြောတယ်တဲ့3300နဲ့ရတယ်တဲ့ပြောလို့အဲ့ဒါနဲ့အာရပါရဆူပြစ်လိုက်တယ်အဲ့ဒါနဲ့အာရပါရဖလုံးလိုက်ဘာဖြစ်လို့သူ့အဝယ်မတော်ဘူးလားဟောတော်တယ်အဲ့ဒါဘုံကြီးအလုပ်ကောင်းတယ်အဝယ်တော်လိုက်တာပူပေးလိုက်တော့မိုးချိုးပြစ်မှာလားစိတ်ထဲမှာပူပေးလိုက်တော့မိုးချိုးပြစ်မှာလားအရှင်သာရိပုတ္တမထေရမြတ်ကြီးကဟာအကိုကြီးတော်ထွက်အကိုကြီးအပုံတော်ကျွန်တော်ယူမယ်လို့ပြောမလားကျန်တဲ့ညီကိုမောင်နှမတွေကပြောမလားလှမ်းပြီးကြီးညိုတော်မူလိုက်ကြစမ်းပါပတ်စံ900ဈေးစစ်လို့ရတာအဟုတ်မှတ်ပြီးလာပြောနေတယ်ကိုပူပြီးတော့ဗာပြစ်မှာတော့ gain အဲ့နဲ့ငါဆူတာများပါသွားလားအတန်းဆူတန်ပါသွားလားစည်းဝယ်ရင်ကိုသက်တာရနဲ့ပူပေးတာနဲ့ဘယ်ဟာကောင်ဟမ်ဘာလို့မှာဟောဒီကောင်ပေးခဲ့တယ်ဟောဒီကောင်ပေးခဲ့တယ်ငါတခါလေးကျတော့ကိုကုံကိုဖို့မသူတော်တဲ့ပါမှာဆိုလို့ရင်ပတ်တော်ပုတ်တာနားတာပူပေးလိုက်တော့ဘာဖြစ်မှာတော့ခဏခဏပြောဘူးတယ်ဟေးအကြောင်းကြောင့်နိုင်ပြောဘူးတယ်25ပြား9တန်း10တန်းခေတ်က25ပြားရတဲ့ခေတ်က
将来你一边七千小边嘛啦，七千小边一的嘛哈，那么没会阿为啥的？他们没明来是边嘛啦，明来怎么被死的？明来是比边来看嘛，把路明来死人来谁？古北来怎么的？明啥不也不最近喽？古北来怎么的？哎哩明啥？哎哩明来百姓也打得没的，少铺开的没也最近喽。明来没死喽，嘿，没听俺三辈七千小边没说嘞。别莫听阿在沙里说，格里多路多老呢，将他的财物有啥的，怕亚达嘛啥的么？白得得打呗。哦，侬把嘞莫听阿在里问啥，比如古比嘞怎么哈，都打得米一对，不比你的强亚巴子。本来沙乌里的乌亚巴子都杀给他。有他来有他来，俺们的呢说的今年嘿。我都随便多了，不都嘛不嘛不有的喏。谁谁在那不背在那背下面？八路面不嘛不有我伢拉的。好的，我没呀，我还累呀嘛，我都是累呀嘛。都是面那里，我得查几钱那里。那时候你跟我们嘛，小夕阳龙大伯都比到哩，哎那里阿公龙路边大伊，哎那嘛，你今天不过你家，比谁有啥的么搞？抢我哟，阿公龙路边大伊，培养龙的都多高呢？拉家的嘞都多高呢？得住多威嘞？那边我多少嘞？得住多威嘞？八路面那边要多加了嘞，哎哒哎哒，跟你啊你啥比着？嘿，嘟嘟嘟，那边嘟嘟多钱呢？所以人没时间玩呢。所以说个白白色色路标下了，我粗鄙来的，没人很偏比着，大标子呀啦，大色色呀啦。咦，那妈多好了，酷酷了，谁在不露你家？不露我你吧。高马的俺好玩的路，摩的嗯，摩的大马拉，摩索马拉么地方？这老好呢，大哥，闽南个雷州江哥，彪悄悄的。奶奶爸爸培养老多少公里呢？都多一遍，奶奶哩没八千年有啦，八千年怎么生呢？怎生都怎有大哥问他们的呢？一块一路好啊嘛，那么地方，都话乌西给那好多伢的伢佬，你的伢佬都住阿边地方嘛。就来表姐嘛嘞，台湾老电影，过杨元来过台湾电影，他胡萝卜。你给我弄嘛西洋龙虾。哎，你嘛，哎，我开心死你，得要把的，没有的，开心死你，得要把的，没有的米。那他等眼睛得要来把的，需要呢，都要帮着吃的要。阿公侬多出多家的，多出多家的。啊，开心死，没有的米哩，不都来说人，苦受的啦，都让着。俺是要讲那鸡蛋，人家劈开的苗不苗被别人劈的喏。都说讲谁的地鸡妹妹把里里啊，姑娃的那里里啊，姑爸多的。哎，多的，起码我们多的多家比你姑妈那嘛的更多。好东样来呗，你姑妈那嘛呗，他来把我，你姑妈那嘛吃的要多的多。你啊，原来多嘿，加班呢，把那五笔走呢，一笔走呢，你啊是的。对地我来，你也来比手，阿公侬比手来打。哎，你年嘛，有一比着奖励的，奖励的，奖励的，的奖励的，奖励一路你家啦。一路你家比着奶奶不到，阿林要多嘛？啥子呀？来下家多哈？都来啥子呀？下姑来啥子呀？下帮我姐来几来多？阿弟弟的呀，偷偷塞塞的。
ပန်းပွင့်လေးတွေကထူးထူးဆန်းဆန်းလေးတွေ။အိုးသစ်ပင်လေးတွေကထူးထူးဆန်းဆန်းလေးတွေ၊မြင်ကွင်းကထူးထူးဆန်းဆန်းလေးတွေဆို။အိုးမိန်းကလေးတွေရောယောက်ျားလေးတွေရောယောက်ျားလေးရတူတူဟေးဒီမှာခြေတန်းဘာသီးလေးလည်းမသိဘူးခေးဆိုအကုန်လုံးပြေးလာကြ။ဒီမှာဘာပင်လေးလည်းမသိဘူးခေးဆိုအကုန်လုံးပြေးလာကြ။ဒီမှာဘာပွင့်လေးလည်းမသိဘူးဟေ့ဆိုအကုန်လုံးပြေးလာကြတော့တဲမှာလေးညီကိုမောင်နှမတွေအဲ့ဒီမှာယုံယုံနဲ့ဖြစ်နေတာအကူကြီးဖြစ်တဲ့သူကတော့ခလန်းလန်းကရက်ကြည့်နေတယ်ရက်ကြည့်နေပြီးတော့အော်ကြည်စမ်ခရီးရှိစေကြွယ်ဝတဲ့ဝတ္ထုအာယုံကာမဂုဏ်တွေတော့အကုန်စွန့်လူခဲ့ပြီးတော့ဒီဘာမဟုတ်တဲ့ပန်းပွင့်လေးနဲ့ကြည်စမ်ခီလန်ဝါလာဖြစ်နေကြဘာမဟုတ်တဲ့သစ်ပင်လေးနဲ့ဟီလံဝလာဖြစ်နေကြတယ်ဘာမဟုတ်တဲ့ပန်းပွင့်လေးနဲ့ဟီလံဝလာဖြစ်နေကြတယ်ရှစ်ဖွဲ့လီးလီးပါလားရှစ်စရာကောင်းလိုက်တာပါလားဒီတိုင်းဆိုရင်တော့မဖြစ်တော့ဘူးညီရီညီမတွေအကုန်လုံးကိုကိုเจ้าမှာပဲကိုနေကြတိုးရဲတောင်နဲ့အစာရှာတိတိတိဟုရှာဖို့ငါပဲတောင်းဝန်ယူတော့မယ်ကမ္မကတ္တကမ္မထာဏံဟောတိတဲ့ကဲယွာရဲကမ္မထာန်တိုက်ဖွင့်ထားသလိုဖြစ်နေကြတာပါလားတဲ့ပြောပုံပြောပုံယွာရဲမှာကမ္မထာန်တိုက်ဖွင့်နေတာဆိုဟိုယွာဆိုတာကိုကြည်ဒီကြည်ဟိုလူပျော်ကြတဲ့နေရာဒီကမ္မထာန်တရားအထုတဲ့နေရာမဟုတ်ဘူးဒီတိုင်းဆိုရင်ဖြစ်သေးပါဘူးတဲ့အကုန်လုံးကိုနေရာမှာပဲကိုအိမ်ကိုကျောင်းလေးတွေမှာပဲကိုသတင်းသုံးငါစားရေးတောက်ရေးတော့ငါပဲတောင်းဝန်ယူတော့မေးတဲ့အကိုကြီးဖះလောင်းဖះလောင်းအဲ့ဒါအကုန်လုံးခေါ်ပြီးတော့ခေါင်းလောင်းလေးထိုးလိုက်တယ်ကြည်ခေါင်းလောင်းလေးထိုးလိုက်တယ်တုံခေါင်းလိုက်တယ်ပေါ့ကွယ်ခန္ဓာဆိုတော့ခေါင်းလောင်းလို့လည်းသုံးလို့ရတာခေါင်းလိုက်တော့အကုန်ဆုလာပြီးတော့ဘာဖြစ်လို့တော့အကိုကြီးဘယ်သူခောက်တာလဲအေးအကိုကြီးခောက်တာဘာဖြစ်လို့လဲအေးတို့တွေကြည်သန်းတလောက်တုံကာမဂုံစည်းစိမ်နဲ့အကုန်စွန့်ငယ်ပြီးတော့မှပန်းလေးတစ်ပွင့်နဲ့ဖြစ်နေလိုက်ပုံသစ်ပင်လေးတစ်ပင်နဲ့ဖြစ်နေလိုက်ပုံသစ်သီးလေးတစ်လုံးနဲ့ဖြစ်နေလိုက်ပုံထူးထူးဆန်းဆန်းဘာရှိမှလဲကွေဘာမဟုတ်တာကိုထူးထူးဆန်းဆန်းလို့ပြီးတော့ဖြစ်နေလိုက်ကြတာအဲ့တော့ဒီလိုလုပ်ပါအကုန်လုံးကိုเจ้าမှာပဲကိုအေးစီတီတရားအားထုတ်ကြစာရေးတောက်ရေးအတွက်အကိုကြီးပဲသစ်သီးဝလံနေရှာပြီးမေဖျားလောင်စေဖျားလောင်စေအဲ့ဒီမှာနေအရှင်သာတိဗုဒ္ဓမထေရမြတ်လောင်းတော်ကဆလျှောက်တော့ပဲနောင်တော်ကြီးအဲ့လိုမလုပ်ပါနဲ့နောင်တော်ကြီးကအကိုကြီးအဖရပါဒီခကြီးဒီလိုသူတော်ကောင်းအလုပ်ကျင့်ဖို့ဆိုတာအကိုကြီးဥဆောင်လို့ဖြစ်လာတာအဲ့တော့အကိုကြီးကို့ကျောင်းတည်ခံတိုက်မှာပဲကိုနေပါညီမလေးတဲ့ဒီတိုင်းနေပါညီမလေးနှမ်းမှာစောင့်ရှောက်ဖို့အမျိုးသမီးလေးလည်းနေပါအခုယူတို့၃ယောက်ဒီတိုင်းနေကျွန်တော်တို့၈ယောက်ပဲတရက်တယောက်ရှာဖွေပြီးတော့မှစာရေးတောက်ရေးစီစဉ်မှမယ်သူတော်ကောင်းတွေဘလို့နေသွားကြတာလဲသူတော်ကောင်းတွေဘလို့စိတ်ထားကြတာလဲပြောရင်တော့အချိန်ကခဏတနာကြီးကြော်လို့ရလားရမှာပါဗျာရမှာပေါ့သူတို့ကထိုင်အသာလေးနားထောင်နေငါအဖြစ်ဘယ်နှပွဲရှိဘူးလဲမသိညနေရအောင်တက္ကသိုလ်ကတပည့်တွေဟုံးမစအစည်းအဝေးလုပ်ဖို့လာကြငါပါဇက်ကိုမဟာနိုင်တော့လို့ပါကွာလို့လမ်းလျှောက်ရင်းနဲ့နားပြရစီအောင်ဆိုပြီးအစည်းအဝေးကိုခဏဖြတ်လိုက်ရတယ်ဖြတ်ပြီးမနေနဲ့လုပ်ငန်းတော်ဘော်တော်ပြောလိုက်ပြီးတာပေါ့လေအဲ့ဒါအကိုကြီးအဖအရာနဲ့ထားတယ်ညီမလေးတွေလည်းထားတယ်ညီမလေးဖေးကမိန်းကလေးတယောက်လည်းထားတယ်ကျန်တာတွေအကုန်လုံးရှေ့အောင်လုံးတလဲစီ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 စုပြီးတော့သူတို့ရှာကြဖွေကြတော့ဘာကအဆင်ပြေတော့ဆိုတော့ကြားဆွေကြာယူတွေကအဆင်ပြေတယ်ကြားဆွေကြာယူတွေဆိုကြားမျိုးငါးပါးနဲ့ပြည်စုံတဲ့ရေကန်ကြီးကအနာရှိနေတော့နောက်ဆုံးကြားဆွေကြာယူတွေပဲစားသူတို့ဘလို့စီမံထားလေဆိုတော့အားလုံးသဘောတူပြီးတော့ကြောက်ဖြာကြီးရှိတယ်။ကြောက်ဖြာကြီးအကြီးပေါ်မှာ1 2 3 4 5 6 9 10 11ပေါ့ကွယ်။အဲ့ဒီ11သူ့နေရာနဲ့သူ့နေရာနဲ့သူကြာစည်းတွေကြာစည်းတွေတယောက်စားတယောက်စားတယောက်စားအဲ့လိုလေးတွေထားကြတာ
ဒီလိုပဲနေကြထိုင်ကြဒီလိုပဲတရားနှလုံးသွင်းကြဒီလိုပဲတရားအထောက်ကြနေနေကြရဟောဖြစ်ပုံကဒီနေ့တော့ငါ6ခု8ခု7 7ယောက်ဆိုသူ့နေရာနဲ့သူမှာအကူကြီးဖြစ်တဲ့ဖရာလောင်းကလာကြည့်တဲ့အခါသူ့နေရာမှာကြာဆွဲမရှိကျန်တဲ့နေရာမှာရှိတယ်6ခု10ခုပထမတည်းရဲ့ဩငါညီတွေပြင်မှန်းလို့မိများတော့လားမသိဘူးလေဆိုပြန်သွားတယ်မဆဟုတ်အရင်နေ့နောက်တည်းလာပြန်ကြည့်ပြန်တော့လေသူ့နေရာပဲနံပါတ်1နေရာမှာပဲစားစရာမရှိဘူးတည်တည်ဝလာကြားဆွဲကြာယူအေးဒီတစ်ခါတော့မိတာမဟုတ်တော့ဘူးငါများဘာများအပြစ်လုံးမိလို့ငါသဘောမကျဖြစ်ပါလေငါဘာများအပြစ်လုံးထားလို့သဘောမကျဖြစ်ပါလေဖျားလောင်ဖျားလောင်ဖျားလောင်အဲ့ဒီတော့ငါတို့ဖျားလောင်းရဲ့လို့ဘယ်သိမှာတော့ဒါမှမတွေးဘုံကကြည်လေစဉ်းစားဘုံကကြည်လေပထမတနေ့စားစရာမရဘူးကိုယ်ဝေဘုံမရဘူးမိနေလို့နဲ့တူတယ်ဒေါသဖြစ်လားမကြည်မနှက်ဖြစ်လားဒုတိယနေ့ကြတော့ဗာလေငါဗာများအပြစ်လုပ်ထားလို့လည်းမသိဘူးနော်ဟုတ်တယ်သူများအပြစ်ကိုကြည်တာလားကိုယ့်အပြစ်ကိုပြန်ကြည်တာလားအဲ့ဒါသူတော်ကောင်းတွေအဲ့ဒါသူတော်ကောင်းတွေငါဘာများလှုပ်ထားမိလို့ပါလေတတိယနေ့ကြတော့လေမရှိပြန်ဘူးစားတာစားစရာအစားတော့မရှိပြန်ဘူးကြာဆွဲကြာယူမရှိပြန်ဘူးတည်တည်ဝလည်းမရှိပြန်ဘူးကဲ၃ရက်မြောက်ပြီဆိုတော့စိတ်တူဖို့မကောင်းလားဘလုံးဖြေကြပါဇက်ကမဖြေရဘူးလေကုသဆိုရင်ဘလို့နေမလဲကုသဆိုရင်ဘလို့နေမလဲတရားထုတ်တယ်ဆိုတာဘာလဲဘလို့အားထုတ်မှာလဲဖះလောင်းသူတော်ကောင်းကြီးတွေဘလို့အားထုတ်ခဲ့ကြတာလဲပထမတည့်ရကိုဘုံမပေါ့ပထမတည့်ရကိုကလေးကကုသဆိုရင်တောင်းကြမ်းလောက်ပြီလို့များဖြစ်သလားစိတ်ကဒုတိယတည့်ရမပါဘူးပထမတည့်ရမေးလို့နဲ့ဒုတိယတည့်ရကြတော့ဩငါဘာအမားများအပြစ်များလှုပ်ထားမိလို့ပါလေဟောတတိယတည့်ရကြတော့မပါဗျာဒီလိုဆိုတော့ငန်းကြီးတွေညီမတွေစိတ်ပင်ပန်းနေလိမ့်မယ်ငန်းကြီးတွေစိတ်ပင်ပန်းနေလိမ့်မယ်ငါအပြစ်ရှိတယ်ဆိုရင်ငါအားလုံးကိုတောင်းပန်ပါနဲ့ဒုတယ်တဲ့အပြစ်လှုပ်ထားလားမမလုံမထားဘူးလေမလုံထားပြီမဲ့လို့ကိုဒီလိုကြုံရပြီ။ဩငါညီတွေငါကိုဟေးတရက်ချံတရက်ချံတရက်သူတို့တွေပင်ပန်းလိုက်မယ်တဲ့။ငါကပဲတောင်းမှန်မှန်းနဲ့တူတယ်ဆိုပြီးတော့ခေါင်းလုံးထိုးတော့လာပဲ။ခေါင်းလုံးတန်လေးကြားလိုက်ရောအကုန်ရောက်ချလာတာ။အကုန်ရောက်ချလာတာ12ဦးလုံး။စာထဲမှာဘသူတွေပါသေးလေဆိုတော့ပါဠိရကဆင်းမင်းအလောင်းတော်ဆင်ဖြစ်နေတာပဲတိုးတဲ့ကိုရောက်လာတာအဲသူလဲလာတယ်နောက်ဝါနရမြောက်ရောက်လာတယ်သူတို့တွေပါရှိနေတယ်အဲ့ဒါဘသူတုံးခောက်တာလဲပေါ့ကိုကြီးခောက်တာပါကိုကြီးဘာဖြစ်လို့လဲဤခွေကနေ့အစားတော့ရှာဖွေတာဘသူပါလဲကျွန်တော်ပါခမအေးအဲ့လိုဆိုရင်ကွယ်ငါနေရာမှာအစားတောင်းနေရာမချတာတို့ဘာများအပြစ်မြင်လို့ပါလေတောင်းပန်ပါတယ်ပေါ့ဟာအကိုကြီးမဟုတ်ဘူးကျွန်တော်အကိုကြီးအတွက်သေချာချတယ်ပထမဦးဆုံးချတယ်ဤတို့တော်ရာဘူးကွယ်တဲ့မနေ့ကရောဘသူအလဲတုံးနဲ့အစားတောင်းရှာတာအကိုကြီးကျွန်တော်ပါခမပေါ့အော်မနေ့ကညီတော်မောင်ကအစားတောက်ရှာတယ်ဆိုရင်တို့အတွက်ချမပေးတာတို့ဘာများမကြည်မနှက်ရှိလို့လဲတို့ဘာများအပြစ်လုံးမိလို့လဲကွယ်ဆိုဟာမဟုတ်ဘူးကျွန်တော်အကိုကြီးအတွက်ချထားတယ်ဒါမြင့်တတိယနေ့ကရောဘသူတုံးကျွန်တော်ပါခမညီတော်မောင်ကရောအကိုကြီးအတွက်ဘာလို့များမချတာတော့အကိုကြီးမားတာရှိအကိုကြီးကိုပြောအကိုကြီးတောင်းပန်ပါတယ်ပေါ့ဟာအဲ့လိုမဟုတ်ဘူးကျွန်တော်တို့ချတယ်
ဲ့ဒီမှာနေဖြစ်ကုန်တော့တယောက်စာယော့နာလीမလောင်မငှိုင်းပြောကြပါတဲ့မလောင်မငှိုင်းပြောကြပါသူများဟာတော့မอยู่ပါနေတဲ့ခရီးရှိစေကြွယ်ဝတဲ့ဝတ္ထုအာယုံကာမဂုဏ်အဆုံဆုံးဘုံတော်မှာစွန့်ပြစ်ပြီးနိုင်ပြီးတိုးတဲ့ထွက်လာပြီးတော့မှဒီအစားတော့တယောက်စာကိုခိုးယူတာမျိုးတော့မကောင်းပါဘူးတဲ့ဟုတ်လားတလုံးကြီးစွန့်နိုင်ခဲ့ပြီးမှဒါလေးတစ်ခုယူရဲဆိုတော့ခိုးယူတာပဲတဲ့ဘယ်ကောင်းမလို့ဘုံနဲ့အဲ့ဒီမှာနေဟိအရှင်သာရိပုတ္တရာမှာအလောင်းတော်မထေရမြတ်ကြီးကလက်ဥလေးချီပြီးအကိုကြီးနောင်တော်ကြီးနောင်တော်ကြီးအကျွန်ုပ်မယူရောအမှန်ပါဆိုပြီးတော့အဲ့မှာနေသစ္စာဆိုတော့တာဟိအကျွန်ုပ်သာတဲ့ဟောဒီကြာဆိုကြာယူအကိုကြီးအတွက်ထားတဲ့ဟာတဦးတယောက်ထားတဲ့တဦးတယောက်အတွက်ဟာကိုမဲ့မောပြီးတော့ယူပြီးတော့ကြာဆိုကြာယူကိုခိုးမိမယ်ဆိုရင်နဲ့ဖြစ်လျာဘဝတိုင်းဘဝတိုင်းမှာတဲ့စီးပွားဥစ္စာတွေပြည့်စုံစီးပွားဥစ္စာတွေကလည်းပြည့်စုံအသုံးဆောင်တွေကလည်းပြည့်စုံမိမကောင်းမိမပြတ်ကိုရတဲ့အိမ်နောင်တွေဖြစ်ရပါလို့ဤတဲ့ကျင်းသာဆိုတာပါတယ်စီဝဥစာရီကလည်းပြည်စုံအသုံးဆောင်တွေကလည်းပြည်စုံပရိသတ်တွေအများကြီးပရိသတ်တွေကလည်းပြည်စုံလူလီတွေမရှိအောင်ပြည်စုံနေတော့မိမကောင်းမိမမြတ်တယောက်နဲ့လေအိမ်တောင်ကြတဲ့သူဖြစ်ရပါလို့ဤတဲ့အဲ့ဒါဘာဆိုတာဟာစီဝဥစာရီပြည်စုံနေဆိုတာဘာမိနေတာအသုံးဆောင်ပစ္စည်းတွေပြည့်စုံနေတာဘာမိနာတော့ရှင်းသူတော်ကောင်းကြီးတွေကျင်းစာဆိုတာကျင်းစာမိအောင်ဆိုတာကျင်းစာမိတာကောင်းလားမကောင်းလားဟမ်ကျင်းစာမိတာကောင်းလားစီးပွားဥစ္စာတွေပြည့်စုံရပါလို့ဤဆိုပြီးပြည့်စုံနေရင်ဘာမိနာကျင်းစာမိနေတာလေရှိသူတော်ကောင်းကြီးတွေတစ္ဆာဆိုတာအဲ့လိုဆိုတာဟိဟောညီကုံညာဒီလူတွေကကျိန်စာလွတ်တဲ့လူလားဟမ်ငါတော့မပြောရသေးဘူးကိုကျိန်စာဆိုထားလို့မိတာလားမိခြင်းလို့တိုးလို့ကိုမိတာလားသူတော်ကောင်းကြီးတွေရဲ့စိတ်ထဲအာယုံပြုတ်ကြည့်လိုက်စမ်းစီဝဥစ္စာတွေကလည်းပြည်စုံအသုံးဆောင်တွေကလည်းပြည်စုံချွေရန်ပရိသတ်တွေကလည်းပြည်စုံနဲ့ဖြစ်လျာဘဝတိုင်းဘဝတိုင်းမှာဒီကြစီလေးကြောင်တယောက်စာလေးကိုခိုးစာမိတယ်ဆိုရင်ဖြစ်လျာဘဝတိုင်းမိမကောင်းနေမိမကောင်းတယောက်ရရပါလို့ဤတဲ့ခဏနဲ့တရားဟောတာအရသာမရှိခွငါတိမ်းမနဲ့တူတယ်ဟမ်ဘလို့ကြည်ညင်ရတာတော့တရားခုမှတော့ပြန်အန်းလို့ဟမ်ပြန်အန်းလို့ရလားနိဗ္ဗာန်ဆံဝင်ကြတဲ့သူတော်ကောင်းကြီးရဲ့စိတ်ထားနဲ့သွားရလမ်းနဲ့ကိုဘူးမသိဘာမသိတန်တရာလင်းနေတဲ့သူတွေရဲ့သွားရလမ်းတူမလားစိတ်ထားတူမလားဒါလေးပဲတွေ့ကြည့်လीဟောအရှင်သာရိပုတ္တမထေရမြတ်ကြီးအလောင်းတော်ကအဲ့လိုသစ္စာဆိုတာနောက်ဘုသူအလေလေရှင်မဂတဗံဒိညာကြီးသူအကျင့်သာဆိုတာကနော်ရှင်သာရိပုတ္တရာအလောင်းတော်မထေရမြတ်ကြီးကျင့်သာဆိုတာကပြည့်စုံဥစ္စာစီးပွားတွေအကုန်ပြည့်စုံပြီးတော့မိမကောင်းမိမမြတ်ရရပါလို့ဤလိုသစ္စာဆိုတာဘာဖြစ်လို့လို့ဆိုတော့အရှင်မြတ်ကြီးကဘဝတိုင်းလူပြိုကြီးလူပြိုကြီးဖြစ်များခဲ့တာဟောရှင်မဂတဗံအလောင်းတော်ကြတော့ဘာဆိုလဲโอ้จวยดิแลปี่ซงนวาดิแลปี่ซงเลยามีดิแลปี่ซงตะยิงงาดิอมยาจีเนี่ยมีบายศีญีดีจาซวยจายูดาโคสามีมีบายศีญีဖြစ်ရပါလို့ဤတဲ့
อีกนิดงาโคอะตุ๊ดได้น้ําไม่เลยอูล่ะไม่ได้ฮะตะบ้องมาป่าวล่ะกูป่าวฉิงแล้วป่าวดอมล่ะชิมากะตะบ้องมะทีเม็ดจี้กะลิบัวไดบัวไดเลตะมาจี้เลตะทีจี้ผิดแก่ดาซาบะลောက်ที่พ่นลงโซยินลิยารุกုံได้ซี้ซิ่งอุษาโลจินแมมอตะแมเสียวุฒุอายุงกามกုံนี้เนี่ยปี้ส่งในอาคา2မျိုးပဲရှိတယ်တဲ့ปี้ส่งในသူတွေအတွက်ตีกွဲกွဲင်กွဲမกွဲင်ရှင်กွဲกွဲတယ်တဲ့ဝိဘယောကဝိဘယောကဘလောက်ပဲปี้ส่งปี้ส่งဘယ်မျိုးကြုံရမှာလဲ2မျိုးကြုံရမယ်ဝိဘယောကတဲ့ဝိပိယဟိတဲ့ရှိခင်စီယာမြန်နိုးစီယာနှစ်သက်စေဟာဒီနဲ့အဲ့ဒီဝိပယေဟိဖြစ်ပြီးကိုယ်ကွင်းပြီးဆိုရင်တတ္တကံနဲ့အဲ့ဒီကြတော့ဘာသာပြန်တာခက်တန်ဒီတတ္တကံကြီးဟာဥကင်းဆိုရင်တိတော့တိမှာပါနော်ဥကင်းနဲ့နန်းထဲလိုက်သလိုပဲတဲ့အိုးအပူပေါ်မှာဘာထဲလိုက်လဲနန်းနေထဲတော့ဘလို့နေတော့မသိသားပဲသူတို့ဘဘဘဘဘဘမနဲ့တကျက်မှတစ်ချက်ကလေးမှမငြိမ်မဲနဲ့ဘာဖြစ်နေ啊ခုံဆွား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 ဖြစ်နေရတာတဲ့အဲ့ဒါကြောင့်မို့ကျိန်စာဆိုတာတဲ့ယာရုကုံတဲ့စီစိန်ဥစ္စာအရှင်သာတိဗုဒ္ဓမထေရမြတ်ကြီးကဗါတယ်ဇနီးမယားကောင်းရရပါလို့ဤတဲ့ရှင်မကတ္တဗမထေရမြတ်ကြီးကတော့လေးအမြေတွေပိုင်ကျွဲတွေနွားတွေအကုန်ပိုင်ပြီးတော့လေသရင်ငါးကလေးနဲ့အများကြီးရပါလို့ဤတဲ့တိချညာနဲ့အာယုံပြုကြည့်ပါသူတော်ကောင်းကြီးတွေကျိန်စာဆိုတဲ့ဟာကိုကိုကမဲ့မဲ့မမောရှိနေတယ်ဆိုရင်ကိုစိတ်တက်ပြန်ကြည့်လေကိုစိတ်တက်ပြန်ကြည့်ဘာပြောဒီလိုစိတ်တက်နေတော့နိဗ္ဗာန်ရောက်မှာမဟုတ်ဘူးလို့စိတ်တက်ကြအောင်ပြောတာမဟုတ်ဘူးဒီတရားတွေနားတော့မှတို့ဘယ်လိုစိတ်ထားမှုရမလဲတို့ဘယ်လိုလုပ်ရမလဲတို့ဘယ်လိုလုပ်ရမလဲတို့ဘယ်လိုလုပ်ရမလဲတို့ဘယ်လိုစိတ်တွေပြင်မလဲဟောဘုသူလာလိုက်သေးတုံးဆိုတော့ဟုတ်တယ်အရှင်နုရုဒ္ဓနဲ့တူတယ်ပုဂ္ဂိုလ်နဲ့ကျိန်စာနေတော့နည်းနည်းလွဲခြင်းလွဲမှာပေါ့လေအာဟုတ်တယ်အရှင်နုရုဒ္ဓအရှင်နုရုဒ္ဓအလောင်းတော်ကကြတော့ဘာသစ္စာဆိုဖြစ်လျာဘဝတိုင်းမှာတဲ့စਿੱတိဘူပါတိပြည့်စုံတဲ့ဗရိဒရမင်းတွေကိုအုပ်ချုပ်နိုင်တဲ့ဧကရမင်းဖြစ်ရပါလို့ဤတဲ့ရှင်မင်းဖြစ်ရပါလို့ဤတဲ့သစ္စာဆိုတာဘဝတိုင်းဘဝတိုင်းမင်းကြီးမင်းသားဖြစ်ရှင်မင်းဖြစ်ခဲ့တာလေအရှင်နုရုဒ္ဓကအိမ်တော်ကြသည်ဆိုတာကျိန်စာတင့်နေတာလို့သိရလားလေယံမိုးမြေရွှေငွေဥစ္စာတွေနဲ့တပြိတပန်းနေရတာကျိန်စာတင့်တယ်လို့သိရလားတိုင်းပြည်အုပ်ချုပ်မင်းလုံးနေရတာဒီကျိန်စာတင့်တယ်လို့သိရလားဟောအရှင်ဘုံနာမထေမြဣတရေဘွယ်သူကဓမ္မကတိကတရားဟောကောင်းတဲ့ဘွယ်သူရတာလေအဲ့ဒီအရှင်မြတ်ကြတော့ဘလို့သစ္စာဆိုတဲ့ဘလို့ကျိန်စာတိုက်တယ်အောင်မေလေကိုကိုကိုဟုတ်ဒီကြဆွေကြာယူတာခိုးမိတယ်ဆိုရင်နဲ့ဖြစ်လျာဘဝတိုင်းမှာနခဒါယာဒီကိုကြည်ပြီးတော့အများအတွေ့ဟောနိုင်ပြောနိုင်ပြီးတတိုင်းပြည်လုံးကမင်းမင်းပြည်သူအပေါင်းကအလေးစားခံရတဲ့ပုဂ္ဂိုလ်ဖြစ်ပါစေသားတဲ့ငြိမ့်နေကြတယ်ဘလို့ဖြစ်ကုန်လားတော့တော်တော်ငါ7ယောက်လုံးမဆိုတော့7ယောက်လုံးမဆိုတော့အရှင်အနုရုဒ္ဓအလောင်းတော်ကြတော့လေဟောဒီကြဆဲကြယုဒ္ဓခိုးစားမိတယ်ဆိုရင်နဲ့ဖြစ်လျာဘဝတိုင်းမှာအယုတ်ဖတ်ကောင်းတဲ့သူဖြစ်ရပါစေသားတဲ့ဝိရမဏယုတ်ဖတ်တာကောင်းတဲ့သူဖြစ်ရပါသေးတာတဲ့ဒါမှဟိုလူကလာပိတ်ဒီလူကလာပိတ်ပြီးဒုက္ခရောက်တဲ့သူဖြစ်ပါတယ်
အရင်မွားကြတာလားမျက်နာတွေကဘလို့ဖြစ်နေလဲမသိဘူးသူတွေမိသူတို့ပဲထိုးပြီးလို့မရဘူးလားကွာငါကြည့်ချင်တာဟမ်နုရဒာဘာဖြစ်လို့သူအရှင်နုရဒာရှင်မင်းဟမ်အနုရဒာကိုထပ်ပြောအော်အရှင်အနန္ဒာအော်အရှင်အနန္ဒာအရှင်အနန္ဒာမန္တန်ရွတ်ဖတ်တာလေမန္တန်ရွတ်ဖတ်တာဝိဇာမန္တန်ဒီရွတ်ဖတ်ပြီးအကုန်လုံးကအတိုင်းတိုင်းအပြည်ပြည်ကလာအိုးဆရာကြီးဆရာကြီးဆိုတာမျိုးပူဇော်တာခံရတဲ့သူဖြစ်ရပါစေတာတဲ့အဲ့ဒီမှာဟုတ်တယ်ဒီတရာဂိရိနမင်းကြီးကြတော့ကတ္တပဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကဆက်ယဟန်တော်လေဟုတ်တယ်ဘောဘဘဝနဲ့ယဟန်တော်ဖြစ်ခဲ့တယ်အဲ့ဒီမျက်ရှိအဲ့ဒီဆရာတော်ကြီးအဲ့ဒီတာတာဂီရိနံဘလူကြီးရဲ့တစ္ဆာဆိုပုံကတော့တစ်မျိုးဟောဒီကြာဆိုကြာရိုးတာသူခိုးစားခဲ့မယ်ဆိုရင်နဲ့ဖြစ်လျာဘဝတိုင်းမှာကျောင်းဟောင်းကိုအမြဲပြင်းနေရတယ်ကျောင်းနိုင်ဖုန်ကြီးဖြစ်ရပါစေသားလာလိုက်သေးတယ်တရက်ထဲနဲ့ဗရင်ပေါက်တစ်ပေါက်ကိုမြန်မြန်ဖောက်နိုင်တဲ့သူဖြစ်ရပါသေးသားတယ်ကဲအဲကိုများပါနေတာမသိဘူးကိုများပါနေတာမသိဘူးဩယဒရိယဒီဝီတို့ကိစ္စနာဒီဝီတို့သစ္စာဆိုကြတာဘာဆိုလဲဆိုတော့ဖြစ်လျာဘဝတိုင်းဘဝတိုင်းမှာတဲ့ကြာဆိုကြာယူခိုးစားခဲ့မိမယ်ဆိုရင်ဖြစ်လျာဘဝတိုင်းမှာပရိသရေမင်းတွေကိုအုပ်ချုပ်တဲ့ဧကရေမင်းရဲ့အက္ခမဟေတိမိဘရဲ့ခေါင်းကြီးဖြစ်ရပါသေးတာတဲ့ငါတရားယူရတာမားတော့ဟာပြီနဲ့တူတယ်ဟမ်မလာနင်တို့နဲ့ကြိုက်လားအေးဟုတ်ကြိုက်တော့ဒါမျိုးကဘာမိလားချိန်သာမိတာလားချိန်သာသင့်လားလားသူများတိုက်တာလားကွက်ကိုမိနာလားကိုကိုကိုချိန်သာဆိုးနေတာကြီးမဟုတ်ဘူးလားကွက်ကိုချိန်သာဆိုးပြီးချိန်သာမိချိန်သာသင့်နေတာမဟုတ်ဘူးလားခိုးစရာဆိုတဲ့ဟာနဲ့သဘောကျတယ်ကွာဟောဒီကြဆိုကြာရိုးတာသူခိုးမိမယ်ဆိုရင်နဲ့ဖြစ်လျာဘဝတိုင်းဘဝတိုင်းမှာစားကောင်းတောက်ဖွဲတွေကိုတဝိုင်းနဲ့ဆရာသမားနဲ့တူတူစားရပါစေသားတဲ့ဟင်အဲ့ဘောတည်တူစီရော်ညခဏခဏတွေ့ဆုံးတူတူမစားအောင်ဒါမျိုးဟိုမှာကြတော့မချောင်းချောင်းလို့မရတော့လဲတူတူစားရတာလေးရှိတယ်ဆရာသမားနဲ့ဆရာသမားတခါကဲဆေကနေဒီဘက်လာစားနဲ့အော်ဆရာနဲ့မစားအောင်လို့ဆရာတော်နဲ့မစားအောင်လို့ဘာငါးပါဖြစ်လို့မဟုတ်ဘူးလို့စားတယ်မှာပါတယ်လို့ဟင်းကောင်းတောက်ဖွဲ့နေစားတဲ့နေရာဆရာနဲ့တူတူစားရင်တပည့်ကကျိန်စာတင့်နဲ့ခေါ်တယ်လို့စားကျင်တာလေလန့်ခတ်ခြင်းလေခေကောင်းတယ်သုံးမဝဘူးဖေလို့အောင်မကြီးကြတာလာစားဆိုစားရတာဗောရှေးရသူတော်ကောင်းကြီးတွေတစ္ဆာဆိုတာကြည်လေကျိန်းစာဆိုတာကြည်လေအခုဒုဒရီပုထုဇဉ်နေဟာဘလောက်ထိမြန်နလာဘိန်းလုံးကြလိုက်တော့တကယ်သူတော်ကောင်းကြီးကသူတော်ကောင်းကြီးတွေကတန်ဖိုးမထားပဲကျင်းစာတင့်နေကျင်းစာမိတယ်လို့ထင်တဲ့ခါတွေကိုတို့ကအတင်းမဲ့နေကြတာတို့ကအတင်းတိုးနေကြတာဒါကြောင့်မို့ပြောပါတယ်ဒီအကြောင်းခိုးကြောင်းတို့ရှိနေပြီမဲ့လို့ခေါင်းနဲ့မရှိတော့ဘူးမရှိဘူးလုံးတင်လို့လှုပ်ထားခဲ့ပြီလုံးတင်လို့လှုပ်နေတာပဲအရေးကြီးတာတကယ်ပရိယပฏิပတ်ဒီလှုပ်နေပဲလှုပ်ဖို့ပဲကိုယ်မှရှိတယ်ရှိရသူတော်ခေါင်းကြီးတွေဘာလှုပ်တာတော့ဘလို့နေတော်မူကြတာတော့ဒီတရားနာပြီးတော့မှကိုယ်စိတ်ကလေးမပြည့်နိုင်ကြဘူးလားမပြည့်ရဲကြဘူးလားဘာလို့ကြမှာတော့တကယ်သူတော်ကောင်းကြီးတွေကကြောက်ဖွဲ့လီလီဖြစ်တဲ့ဟာတွေကိုတို့ကအခုထိမက်နေကြတော့လား
တယောက်စီတယောက်စီတစ္ဆာဆိုသွားကြတစ္ဆာဆိုသွားကြနောက်ထပ်စီလောင်းကပါဠိယကစီမင်းလောင်းကလည်းဟိုးဝါနရလောင်းကရောအကုန်လုံးဆိုကြတာဒီဟိနောက်ဆုံးအကုန်လုံးပြီးသွားပြီဘယ်သူပဲဆိုဖို့ကြဖယားလောင်းပဲကြံတော့တယ်ဖယားလောင်းကငါသာမဆိုရင်တဲ့ငါကမပြောက်ဖဲနဲ့ပြောက်တယ်လို့အများထင်ကုန်ကြလိမ့်မယ်တဲ့ငါလေးဆိုမှဖြစ်မယ်ငါမပြောက်ဖဲနဲ့ပြောက်တယ်လို့ငါကိုထင်သွားကြရင်အကုန်လုံးအပြစ်တွေဖြစ်ကုန်လိမ့်မယ်ငါကျိန်သာဆိုမယ်ဆိုပြီးတော့ဖယားလောင်းကကျိန်သာဆိုတာယူးယူးလေးပဲပြောလိုက်မယ်ဟိုဒီဟာကိုမပြောက်ဖဲနဲ့ပြောက်ပါတယ်လို့လိန်ညာပြီးပြောမိရင်နဲ့ဖြစ်လျာဘဝတိုင်းမှာအိယာတီထောင်လူတို့ဘောင်မှာပဲသိပါစေတာတဲ့ဟုတ်လားမပြောက်ဖဲနဲ့ပြောက်တယ်လို့လိန်ညာပြောခဲ့မိရင်နဲ့ဖြစ်လျာဘဝတိုင်းမှာအိယာတီထောင်လူတို့ဘောင်မှာပဲပါတယ်သိပါစေတာတဲ့ပြောင်းပြန်ပြန်ပြီးပြောလိုက်လို့ရှိရင်စတဲ့မပါပြီမင်းနားလည်အောင်ပြောလိုက်အောင်မယ်အမှန်တိုင်းပြောခဲ့လို့မညာဘူးဆိုရင်နဲ့ဖြစ်လျာဘဝတိုင်းပပိစ္ဆဘဝနဲ့သိပါစေတာတဲ့သာသနာရှိရင်ယဟန်ဘဝနဲ့သာသနာမရှိရင်ယသိဘဝနဲ့တရားကျင့်တဲ့သူဘဝနဲ့ပဲဘဝဒီကုန်းချုပ်ပရစေတဲ့ခိုးစားခဲ့ရင်အိမ်ရန်တီထောင်လူရောမောင်မှာလူရောထဲမှာပဲတည်တဲ့သူဖြစ်ပါစေသားတဲ့ဒီလိုဇတ်တော်တွေကိုပြောပြခြင်းနာဆရာတော်ဖရာကြီးလည်းခေါ်ဘူးတယ်ညာတရားဆိုတာဒါညာကိုတတိယဇေယသတိတံဝေကရာဇေယကိုယ့်ရဲ့စိတ်ဓာတ်ခွန်အားဒီကောင်းတဲ့ကောင်းစရာပြင်စရာရှိတာတွေကိုပြင်စရာတို့ကြည့်စမ်းပါကိုနိဗ္ဗာန်သွားဖို့လမ်းနိဗ္ဗာန်သွားကြတဲ့သူတော်ကောင်းကြီးတွေသွားနေတဲ့လမ်းနှလုံးသွင်းတဲ့လမ်းနဲ့ကိုနဲ့ဘယ်တော့ကွာနေလဲကိုလည်းဘယ်တော့ကွာနေလဲပြောတော့နိဗ္ဗာန်မရသေးဘူးပြောတော့သောတာပန်မဖြစ်သေးဘူးပြောတော့သက္ကရာမဖြစ်သေးဘူးပြောတော့တရားထုမရသေးဘူးသာပြောနေတာကိုစိတ်သက်ဒီကစပြီးပြင်ပြီးတော့ကျင့်ရမှာမဟုတ်ဘူးလားကျင့်ရမှာမဟုတ်ဘူးလားဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်တစ္ဆာလေးဆိုပြီးရောဘွားကနေသာဆိုမောင်မင်းကြီးသာရောက်လာတယ်တရားမင်းဒီသူတော်ကောင်းတွေရဲ့ဝတ္ထုအာယုံကာမဂုဏ်ကိုမဲ့မဲ့မဲ့ဆိုတာဒီကကြည့်နေတဲ့သီလတောင်သူ့ကြောက်ဖြာဟာပူပြီးကိုတင်းပြီးကိုအဲ့ဒါကြောင့်မို့သူကဆင်းလာပြီးတော့စုံစမ်းတဲ့အနေနဲ့သူမလုပ်တာလေအဲ့ဒီကြာဆိုကြာရိုးတွေကို၃ရက်လုံးလုံးသူကဖွက်ထားတာကဲ59မိနစ်ရှိပြီရှိရသူတော်ကောင်းကြီးဘလူနိဗ္ဗာန်သွားခဲ့တာလေနောက်ဆုံးဘဝကြမှာနိဗ္ဗာန်သွားတာနောက်ဆုံးဘဝကြမှာကျင့်တာလားနိဗ္ဗာန်သွားဖို့ဆိုတာနောက်ဆုံးဘဝကြမှာကျင့်တာမဟုတ်ဘူးသူတော်ကောင်းချင်းချင်းပေါင်းပြီးတော့သူတော်ကောင်းစိတ်သက်တည်နေအတူနေပြီးတော့ဥဆောင်တဲ့သူကဥဆောင်နောက်လိုက်တဲ့သူကနောက်လိုက်ပြီးတော့ဒီစိတ်တတော်ကြီးတွေနဲ့တွားကြတာဒီစိတ်တတော်ကြီးတွေနဲ့တွားကြတာတည်တည်ချာချာပြန်ပြီးအာယုံပြုတ်ကြည့်နော်ကိုယ့်ကိုယ်ပြန်ကြည့်နော်တန်ត្រာဆိုတာလေချာမှာပဲတွားကြရမှာပဲဘယ်ဖွဲ့နဲ့တွားမှာလဲဘလူလူတွေနဲ့တွားမှာလဲဘသူဥဆောင်တဲ့နောက်ကိုကိုယ်ကလိုက်ပြီးတွားမှာလဲကိုယ်ကပဲဥဆောင်မှာလားတည်တည်ချာချာအာယုံပြုတ်ကြည့်လိုက်လူရတာထိုင်နေတာတန်တရာကဆက်သွားနေသေးတာပဲဆက်သွားနေသေးတာကိုစိတ်ကိုကံကိုကသွားနေသေးတယ်ကိုပြောကိုကံကိုကသွားနေသေးတယ်ကိုလှုပ်ကိုကံကိုကသွားနေသေးတယ်တန်တရာဆိုတာအဲ့လိုသွားနေတာအချိန်နဲ့အမျှသွားနေတာအချိန်တိုင်းအချိန်တိုင်းသွားနေတာကိုဘလို့သွားမှာလဲကိုဘယ်စိတ်သက်နဲ့သွားမှာလဲကြည့်ပါဦးဒီလောက်သူတော်ကောင်းကြီးတွေတောင်းတော့ဖယားလောင်းဥဆောင်လို့သာနုမလို့ရှိပန်းလေးတပွင်တွေ့လည်းပဲပြောနေလိုက်ကြတာတည်တည်လေးတစ်လုံးတွေ့လည်းပဲပြောနေလိုက်ကြတာ
သစ်ပင်လေးတစ်ပင်တွေ့လဲပြောနေလိုက်ကြတာမမြင်ဘူးတာတွေ့လဲပြောနေလိုက်ကြတာအဲ့ထက်ကိုပါမှလားကိုဘလို့သွားမှလေဒီလိုပုံနဲ့တော့ဒီလိုပုံနဲ့မူကြီးချုပ်လေကျွန်ုပ်ရွာတို့ပြန်နိုင်လိမ့်မည်မဟုတ်တဲ့လူပြည်တော်ပြန်လာဖို့လွယ်မှာမဟုတ်ဘူးလူပြည်တော်ကိုပြန်လာဖို့လွယ်မှာမဟုတ်ငယ်တုန်းကဖတ်စာဦးရှိတယ်မလားဒီလိုပုံနဲ့မူကြီးချုပ်လေကျွန်ုပ်ရွာတို့ပြန်နိုင်လိမ့်မည်မဟုတ်တဲ့ကိုလူပြည်တော်လူပြန်မဖြစ်နိုင်တဲ့အခြေအနေမျိုးရှိနေပြင်အော်နေဦးကွယ်အဲ့ဒီတရားခေါ်လိုက်တာလေကပ္ပိယဟာနိုင်သွားတယ်ဆိုတော့ပြောခဲ့တယ်မို့လားအခုတည်းရှိပါတယ်ဒီတရားခေါ်တဲ့အတွက်ကြောင့်အဲ့ဒီတရားစခန်းတွေကသထုံကဘွေးရပြီးသားနှစ်ယောက်သီလရှင်ဝတ်ထားတယ်အဲ့ဒီကြတော့မှကပ္ပိယလာပြီးတော့တရားပွဲလေးပြီးတော့နောက်ကလိုက်ချလာပြီးတော့သီလရှင်ဝတ်ပြရစီတဲ့ဘွေးရပြီးမှဘွေးရပြီးမှပစ္စည်းဥစ္စာပြည့်စုံတယ်လို့အေးအဲ့ဒါဆိုရင်တပန်းတူတာဆရာတော်ဘုရားကြီးစီသွားဆရာတော်နဲ့ဝတ်ဆိုပြီးတော့အဲ့ဒီမှာဝတ်ဖြစ်သွားတာရှိတယ်တရားနာနေတဲ့သူတော်ကောင်းတို့သူတော်ကောင်းတွေဆိုတာဘလို့တွားကြတာလဲဘလို့နေရထိုင်ကြတာလဲဒီဘဝမှာနိဗ္ဗာန်ရောက်မယ်ဆိုပြီးဒီဘဝကုန်ယုံပြီးတော့ကျင့်တာမျိုးတော့မဟုတ်ဘူးဘဝတန္တရာရှိကလေးကနေနေချင်းနေနေချင်းနေနေချင်းသာသီသာသီသာသီတဆင်းစီတဆင်းစီတဆင်းစီကျင့်လာခဲ့တာဘလို့ကျင့်လာခဲ့တာလဲအဲ့လိုကျင့်လာခဲ့တာဟုတ်ပလားကိုလည်းပဲဒီဘဝနိဗ္ဗာန်ရောက်ကောင်းသဘောမရောက်သေးရင်ဒီဘဝလုံးသမျှဒီဘဝပျော်သမျှဒီဘဝစိတ်ကူးသမျှတွေဟာတစ်ချိန်ချိန်မှာနိဗ္ဗာန်ရောက်ဖို့ပဲဒီလိုပဲသူတော်ကောင်းကြီးတွေကျင့်သွားကြတာတို့ဂေါရမဗုဒ္ဓဘုရားရှင်ကိုရောင်မြတ်ကြီးအလောင်းတော်ကိုတိုင်းတိုင်းကျင့်သွားတာဒါကြည်နူဖို့ကောင်းပါလေအမှန်ကတော့ဒါကမညာ3ည4ညလောက်ဆက်ခေါ်ရမှာဆေးရစကန်းဆိုရင်10ညလောက်ခေါ်ရမယ်တရားမျိုးသူတော်ကောင်းတွေရဲ့စိတ်ဓာတ်ကိုပေါ်တဲ့ပေါ်အောင်ကိုစိတ်ဓာတ်နဲ့သူတော်ကောင်းတွေနဲ့စိတ်ဓာတ်နဲ့ရှင်ကြည့်ရှင်ကြည့်ကိုလူရာလေးတွေဖြည့်ကိုလူရာလေးတွေဖြည့်ပြီးတော့အဲ့ဒါကိုပဲတို့ကတော့တရားအထုတ်တယ်လို့အဲ့ဒါဒီအဲ့ဒါကိုပဲမဟုတ်ဘူးအဲ့ဒါလေးပဲတရားအထုတ်တယ်လို့သိစီခြင်းပါတယ်သိစီခြင်းပါတယ်ဒီတရားအသည့်တွေဝင်ပြီးတော့မှဩသူတော်ကောင်းကြီးတွေဒီလိုနေတာပဲတို့လည်းသူတော်ကောင်းကြီးတွေလို့သူတော်ကောင်းကြီးတွေကိုစံနမူနာပြုပြီးတို့လည်းဒီလိုနေမှပဲဒီစိတ်မွေးမှပဲသူတော်ကောင်းကြီးတွေကဒီဝိတ္ထုအာယုံကာမဂုဏ်တွေကိုစွန့်နိုင်ရင်တို့လည်းပဲစွန့်နိုင်ရမှာပဲဝိတ္ထုအာယုံကာမဂုဏ်တွေနဲ့ကြီးဝါပြည့်စုံနေတာဟာကျိန်စာမိနေတာပဲကျိန်စာတင့်နေတာပဲလို့ရှိကသူတော်ကောင်းကြီးတွေနှလုံးသွင်းတယ်လို့တို့လည်းနှလုံးသွင်းမယ်လို့ဒီအသည့်မျိုးလေးဝင်ပြီးတော့ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြည့်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဉ်ဖူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း